Hello အားလုံးပဲမင်္ဂလာပါဒီ Zoom Workplace ပေါ့နော်ဒီ Zoom Workplace ကို Play Store ကနေပြီးတော့ install လုပ် download လုပ်ရမှာအဲ့တော့ Zoom Class အကြောင်းလေးပြောချင်တယ်ဆိုတာ Zoom နဲ့ပတ်သက်ပြီးတော့မေးနေကြလို့ပေါ့နော်မေးနေကြလို့ဆိုတော့ဒီ Zoom Workplace ကိုဖုန်းထဲမှာ install Play Store ကနေလုပ်ထားလို့ရတယ်လုပ်ထားပြီးလို့ဒီ meeting ဟိုလာပြီးတော့ join မယ်ပေါ့နော် join မယ်ဆို meeting ID နဲ့ passcode လိုတယ်အဲ့တော့ကိုကဒီ Zoom class ကိုဒီကိုက host ပေါ့နော်ကိုက host ဖြစ်တဲ့အတွက်ကြောင့်လာ join မဲ့လူတွေအတွက်ဒီ ID တွေ passcode တွေထုတ်ပေးရတာဖြစ်တော့ဒီနေ့ဘယ်ချိန်ဆိုပြီးတော့ schedule လုပ်လိုက်ရင်သူက ID တွေ passcode တွေထုတ်ပေးတယ်အဲ့ထုတ်ပေးတာလေးတွေကို Facebook မှာတင်ပြီးတော့ share ပေးတာပေါ့နော် share ပေးလိုက်တဲ့အခါမှာကိုကအဲ့အချိန်မတိုင်ခင်ဝင်လို့မရအောင်တချို့ကအဲ့လိုညနေပိုင်းအချိန်တို့9နာရီမှဝင်နေဆိုရင်ဒီဘက်ကဟို host လုပ်တဲ့ဟိုပါပေါ့နော် PL မျိုးဘက်ကစပြီးတော့ဒီ meeting နဲ့ဝင်လိုက်တော့မှဒီ waiting room မှာစောင့်နေတဲ့လူတွေကို accept လုပ်ရတာအဲ့အချိန်မတိုင်ခင်တယောက်ဘယ်သူဒီဘက်က host လုပ်တဲ့ PM မျိုးကမဝင်မချင်းဒီဘက်ကဝင်လို့မရအောင်အဲ့တခါလေကြာရင်ဟို email ရောက်လာတယ်ဇွန်ထဲမှာညနေပိုင်းနေ့လယ်ပိုင်းအဲ့လိုမျိုးဝင်ကြည့်တာပြီးဝင်လို့မရအောင်ဆိုလာကြတယ်ဝင်လို့မရအောင်ဆိုအဲ့လိုအချိန်ပေါ့နော်ဒီဘက်က host ကဟိုမဝင်သေးတာတို့ဘာလို့ဆိုရင်ဝင်လို့မရအောင်အဲ့တော့ဒီမှာ Zoom Workplace ဆိုတာရှိတယ်နော်အဲ့တော့အဲ့ Zoom Workplace ကိုကဒီမှာနော်ဝင်လိုက်ပြီဆိုရင်ဒီမှာjoin meeting ဆိုရင်ဒီမှာကိုယ့်ရဲ့ meeting ID ဟလာ pass เนาะအဲ့ဒါထည့်ရမယ်ထည့်ပြီးဒီမှာ join ဆိုတာကိုနှိပ်ရမှာเนาะဒါဖုန်းမှာမြင်ရမှာပေါ့ဒါတော့ laptop ဟာပေါ့เนาะအဲ့ဒါဒီ Zoom ကိုနှိပ်လိုက်တာအဲ့တော့ကိုဆိုရင်ဟလာကိုကအဒီဟာ join a meeting မဟုတ်ဘူးကိုကကြတော့ sign in လုပ်ရတာဘာကြောင့်လဲဆိုတော့ကိုကဒီ Zoom application ကိုဝယ်ဟိုပါပေါ့เนาะတစ်နှစ်စာဝယ်ထားပြီးတော့ဒီကို schedule လုပ်တဲ့ရက်တွေမှာကိုလုပ်တာဆိုတော့ကိုကကြတော့ sign in ဆိုပြီးတော့အဲ့ရနေပြီးတော့ကိုရဲ့ဒီဟိုဝင်ပြီးတော့မြင်ရတဲ့ခါမှာ allow လုပ်လိုက်ရတာပေါ့နော်အဲ့တော့မတူဘူးပေါ့2ယောက်3တဲ့ဟာလေးတွေကနည်းနည်းတော့ကွဲတယ်ပေါ့နော်အဲ့တော့ခုနဒီ Zoom ပေါ့နော်အဲ့ဒီဖုန်းမှာဝင်လိုက်ရင်ဒီမှာ join a meeting ဆိုတာလေးကိုနှိပ်ရမှာနော်အဲ့တော့ join a meeting ကိုနှိပ်လိုက်ပြီဆိုရင်ဟလာဒီပေးထားတဲ့ passcode နဲ့ဒီ meeting ID ရိုက်ထည့်ဖို့ပေါ်လာမှာနော်ပေါ်လာမှာဆိုတော့ဒီမှာ meeting ID ရိုက်ထည့်ရမှာ meeting ID ရိုက်ထည့်ဒီမှာကိုယ့်ရဲ့ user name ကိုနာမည်ပေါ်ပြခြင်းဒီမှာနာမည်ထည့်လို့ရတယ်မထည့်လည်းရပြီးဒီမှာ join ကိုနှိပ်နော် join ကိုနှိပ်လို့ရတယ်ပြီးတော့ဒီမှာဟလာအတန်ဖွင့်ခြင်းလားဗီဒီယိုဖွင့်ခြင်းလားအဲ့တော့ဒီမှာရွေးချယ်လို့ရပါတယ်နော်ပြီးဒီမှာ join ကိုနှိပ်အဲ့ဒါ passcode တောင်းနေဆို passcode ထည့်ပေါ့အဲ့တော့အချိန်နဲ့ schedule လေးလောက်ထားတာဖြစ်တယ်နော်အဲ့တော့ဒီ Zoom meeting ကအခုကိုကတပတ်မှာ2ရက်သို့မဟုတ်3ရက်ညပိုင်းနေအားရင်လုပ်ပေးတယ်တချို့ရက်တွေကတော့9ခွဲနဲ့9နာရီကျော်နဲ့10နာရီကျော်ပေါ့2တန်းလုပ်တယ်ဒီနေ့လည်း2တန်းပေါ့နောက်2ရက်ကတော့1တန်းစီလုပ်မယ်ပေါ့နောက်ပြီးတော့ဆီယမလေးဖြူပေါ့နော်ဆီယမလေးဖြူကလည်းနောက်ပိုင်းသူအားရညဘက်တွေZoom meeting လုပ်ပေးမယ်လို့ပြောပါတယ်เนาะအဲ့တော့ဟိုအဆင်ပြေတဲ့လူတွေအဆင်ပြေလို့တက်ကြပါနောက်ထပ်ဟိုတယောက်လည်းဆက်သွယ်လာတယ်သူကတော့ဂျွန်လာမှာလာပြီးတော့ join မယ်ပေါ့เนาะအခုဟိုကိစ္စလေးတွေရှိနေလို့ဆိုတော့အဲ့တယောက်နဲ့ကတော့တေချာမပြောရသေးပါဘူးသူလည်းလာ join မယ်ဆိုရင်တော့ဒီသင်ပေးမဲ့လူတွေများလာတဲ့အခါကျတော့ဟိုအဆင်ပြေတယ်လို့လေးလာတက်ကြပါအခုကဟိုစာတင်တဲ့ဗီဒီယိုလေးလုံးမလို့ဒါပေမဲ့အခုဒါလေးကိုအရင်เนาะတင်ပေးမှပြီးတော့မှစာတင်တဲ့ဗီဒီယိုနဲ့နောက်ထပ်ဒီအလုံးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေတည်တင်တည်ထိုက်တာလေးတွေတခြားဒီစိတ်နဲ့ပတ်သက်တာလေးတွေပေါ့နော် sharing လေးလုပ်ပေးခြင်းပါတယ်နောက်တစ်ခုကပေါ့နော်ဒီအတိမိတ်ဆွေတယောက်တည်းကဟိုသူ့ရဲ့အိမ်ကိုမြန်မာပြည်ပြန်ပို့တာကိုမပြန်မဲနဲ့လေရင်မတက်ဖဲနေခဲ့ပြီးတော့ blacklist ဖြစ်သွားတာအဲ့ဒီအကြောင်းလေးကိုလည်းပြန်ပြီးတော့ share ခြင်းတွေပြောပြခြင်းပါသေးတယ်နော်အဲ့တော့အားလုံးဆင်ပြေကြပါစေ see you have a nice day bye bye